ငိုချင်ရင်ငိုပါတာပဲမဲ့ပြန်ထပ်ဖို့မမေ့ပါနဲ့ဝမ်းနေချင်းကိုလက်ခံပါဒါပေမဲ့ရက်တက်မနေပါနဲ့ဘဝမှာ စိတ်တကြဖို့ဝမ်းနေဖို့အကြောင်းရင်းတွေအများကြီးရှိပါတယ်ကြာရှုံးမှုလူမှုရေးဖြာအနာဂတ်အတွက်စိုးရိမ်မှုခြေရသူနဲ့ကြွားရှင်းမှုဒါတွေအားလုံးကနာကျင်စေနိုင်ပါတယ် ဒါပေမဲ့ငိုချင်ရင်ငိုလိုက်ပါဒါဟာအားနေတာမဟုတ်ဘူးလူသားတိုင်းရဲ့သဘာဝပါဝမ်းနေခွင့်ရှိပါတယ်ဒါပေမဲ့ငိုပြီးရင်မျက်နှာတက်ပါငိုချင်းကစိတ်ထဲကဖြစ်စည်းမှုတွေကိုလျော့ကျစေပါတယ်ဒါပေမဲ့ငိုပြီးတာနဲ့မျက်နှာတက်အားတက်လောင်းပြီး နောက်တစ်ချိန်စူးစမ်းဖို့အဆင်သင့်ဖြစ်အောင်ပြင်ဆင်ပါအတိတ်ကိုလွယ်အိတ်လို့မထားပါနဲ့ နာကျင်စရာတွေကိုဆွဲကင်ထားရင်ရှေ့ကိုလမ်းဖို့ခတ်ပါလိမ့်မယ်တိတ်ကတင်ကန်းစာယူပြီးပြစ်လိုက်ပါငါတယောက်တည်းမဟုတ်ဘူးတင့်လိုပဲ နာကျင်နေသူရုံးကန်နေရသူတွေအများကြီးရှိပါတယ်သူတို့တွေကအချို့ကပြန်ထပြီးအောင်မြင်နေကြပါပြီးတင့်လည်းဖြစ်နိုင်ပါတယ်အသေးစားရီမှန်းချက်တွေချမှတ်ပါအောင်မြင်မှုကြီးတွေကိုတခါတည်းမမျှော်ရဲနေ့စဉ်အောင်မြင်နိုင်မဲ့အသေးစားရီမှန်းချက်တွေချပါ ကိုကိုကိုချီးမွမ်းပါငါဒီနေ့အိပ်ရာတာပြီးရေချိုးလိုက်တာအောင်မြင်ပြီဆိုတဲ့အရာလေးတွေကိုတောင်ဂုဏ်ယူပါအားပေးမဲ့သူတွေနဲ့ဝန်းရံပါအဆိုးမြင်တဲ့သူတွေထက်တင့်ကိုအားပေးမဲ့သူတွေနဲ့ပဲအချိန်ကုန်ဆုံးပါလှုပ်လှုပ်ရှားရှားနေပါလမ်းလျှောက်ထွက်တာအားကစားလှုပ်တာအမှုပညာတစ်ခုခုလှုပ်တာက စိတ်ကိုပေါ်ပါစေပါတယ်အခုခံစားနေရတဲ့နာကျင်မှုက နောက်တစ်ချိန်မှာတင့်ကို ပိုခိုင်ပါစေမဲ့အကြောင်းရင်းဖြစ်လာမယ်။ဒီနေ့ငိုနေရတဲ့မျက်ရည်တွေကနှက်ဖြန်တင့်ရဲ့အာအင် ဖြစ်လာမယ်။ဒါကြောင့်ငိုချင်ရင်ငိုလိုက်ပါဒါပေမဲ့ရက်မနေနဲ့။နာကျင်ခွင့်ရှိရတယ်ဒါပေမဲ့ရှေ့ဆက်ဖို့မင့်မနေနဲ့။အခုချိန်ကမင်းအတွက်အဆုံးမဟုတ်သေးဘူး။ဒါကနောက်ခန်းတစ်တစ်ခုရဲ့အစာပဲ။ဒီစာကိုလူငယ်တွေစိတ်တကြနေသူတွေဖတ်မိပြီး အတင်းရစေဖို့ခစေရိယပေးလိုက်ပါနော်